ကိုယ့်ရဲ့ငွေကြေးတွေကိုကိုယ်တိုင်ထိန်းချုပ်မလားဒါမှမဟုတ်ဆင်းရဲခြင်းအကြောင်းတရားကကိုယ့်ကိုထိန်းချုပ်တာခံမလားကောင်းတာကတော့ကိုယ့်ရဲ့ငွေကြေးတွေကိုထိန်းချုပ်တာအကောင်းဆုံးပါဘဝမှာကိုတောင်းဖို့တတ်သိရှိတဲ့အရာပဲကိုရမှာချမ်းသာခြင်းကိုတောင်းဖို့အတွက်တတ်သိရှိတယ်ဆိုရင်ချမ်းသာခြင်းရမှာပဲအောင်မြင်မှုကိုတောင်းဖို့အတွက်တတ်သိရှိတယ်ဆိုရင်အောင်မြင်မှုကိုရမှာပဲလုံလောက်တဲ့အလုတ်ကြိုးစားမှုသာရှိပါစေငွေအတွက်အလုတ်လုတ်စရာမလိုတော့တဲ့အချိန်တစ်ခုကိုရောက်လာလိမ့်မယ်အဲ့လိုမဟုတ်ပဲလုံလောက်တဲ့ကြိုးစားအားထုတ်မှုမရှိရင်တက်တက်လုံးငွေအတွက်ပဲအလုပ်လုပ်သွားနိုင်မယ်အခွင့်အလမ်းတွေဆိုတာကတကားလာခောက်မှာမဟုတ်ဘူးကိုယ့်ရဲ့တကားကိုကိုယ်ကိုယ်တိုင်ခေါနဲ့အားနဲ့ရိုက်ချိုးဖြတ်ထားမှအခွင့်အလမ်းတွေကနေတိုင်းလာနေမှာချာချုံမှုတွေဆိုတာကဖိတ်ခေါ်မထားပဲရောက်လာနိုင်တယ်ဆိုတာကိုမသိတဲ့သူတွေပဲအောင်မြင်နေမယ်။ဆိုလိုတာကချာချုံမှုတွေကလာခြင်းလာမယ်မလာခြင်းမလာဘူး။ကိုကတော့အမြဲတမ်းကြိုးစားနေမယ်ဆိုတဲ့သူတွေပဲအောင်မြင်နေမယ်။လူတယောက်ဘဝမှာအချိုသာဆုံးနဲ့အရေးအကြီးဆုံးသောအတန်တစ်ခုဆိုရင်ဘာဖြစ်မယ်ထင်လဲ။ဟုတ်ပါတယ်။သူ့ရဲ့နာမည်ပဲ။ဒီတော့လူတွေရဲ့နာမည်ကိုခေါ်ပြီးတော့မှစကားတွေပြောပါလူတွေကိုယ့်ကိုသိသဘောကြနိုင်မယ်ဈေးနှုန်းသက်သာခြင်းဆိုရနဲ့ဆွဲဆောင်ခံရရလို့တော့အဲ့ဒီပစ္စည်းကိုမွေးပါနဲ့။ဘာကြောင့်လဲဆိုတော့အဲ့ဒီပစ္စည်းကရေရှည်မှာပို့ပြီးတော့ကုန်ကြစီများနိုင်မယ်။ဆိုလိုရင်းသဘောတရားကဈေးနှဲတာတွေပဲလိုက်ရှာမနေပါနဲ့။ကုန်ကြစီတည်တည်လေးတွေကိုတတိပြုပါတင်မောကြီးတစည်းလုံးကိုနှိမ့်မြုပ်စီတာကအပေါက်တည်တည်လေးပဲနေ့တိုင်းကကိုယ့်ရဲ့ဘဏ်အကောင့်ပဲအချိန်တွေကတော့ကိုယ့်ရဲ့ငွေကြေးပဲလူတိုင်းမှာ24နာရီစီရှိကြတယ်ဘယ်သူမှလည်းပုံမဆင်းရဲသလိုဘယ်သူမှလည်းပုံမချမ်းသာဘူးမမှတ်မိမချင်းထက်ခါလေးလာပါအသေးသေးဆွဲတဲ့ထီအောင်မှတ်မိသွားလိမ့်မယ်ငွေဆိုတာကအဆိုးဆုံးသောအရှင်သခင်ပဲဒါပေမဲ့အတော်ဆုံးကြွန်လဲဖြစ်တယ်ငွေကကို့အတွက်အရေးမကြီးဘူးလို့ထင်ပြီးတော့စင်စင်ရဲရဲနဲ့တစ်သလုံးနေသွားမှာလားငွေကကို့အတွက်အရေးကြီးတယ်လို့ထင်ပြီးတော့စူးစမ်းရင်းနဲ့ချမ်းချမ်းသာသာနဲ့နေသွားမှာလားတအားကြီးအသုံးမလိုတဲ့ကိစ္စလေးတွေနဲ့ငွေကြီးတွေချေးလိုက်ခြင်းဟာကို့ရဲ့အနာဂတ်ကိုကိုယ်ကိုယ်တိုင်ဓမြတိုက်လိုက်ခြင်းပဲတစ်ခါချေးလိုက်တိုင်းတစ်ခါဓမြတိုက်လိုက်တာပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တမိုးရှိတဲ့ဆိုးမြတာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကိုညံလေးအောင်ပါ။